okay ဒီနေ့တော့ဒီပုံနေကနေဘယ်လိုစကားပြောမလဲပေါ့နော်ဓာတ်ပုံတွေကိုစကားပြောအောင် AI နဲ့လုပ်တဲ့နည်းလေးကိုပြပေးမှာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုသွားမယ်ဆိုရင် Chrome နဲ့ကိုရင်သွားလိုက်ပေါ့နော်ကိုဖုန်းထဲမှာရှိတဲ့ဒီ Chrome browser ပေါ့နော်ဒီ Chrome browser လေးကိုဒီ browser လေးကိုဝင်မှာဝင်ပြီးရင် studioဆိုရဲတဲ့ဝင်လိုက်ပါဝင်လိုက်လို့ရှင်ဒီဟာလေးရောက်လာပါလိမ့်မယ်ရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ပထမဆုံးအပေါ်မှာရှိနေတဲ့ကောင်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်သူပွင့်လာပါလိမ့်မယ်โอเคအဲ့တော့ဒီမှာပထမဆုံးဒီကောင်ရဲ့အရေးကြီးတာကနံပါတ်1ကဒီကောင်ကို sign in လုပ်ဖို့ပေါ့နော် sign in မလုပ်ခင်မှာသူ sign up လုပ်အောင်ပေါ့နော် sign up ဟိုစည်ရင်းသွင်းရမှာပေါ့ဒီ website တွေကိုအဲ့ထဲကိုမလုပ်ခင်မှာဒီလိုပုံစံလေးရနေဖို့အတွက်ဒီအခုအနီနဲ့ဝိုင်းပြတဲ့နေရာက setting နဲ့ဝင်လိုက်ပါဝင်ပြီးရင် desktop site ဆိုတဲ့နေရာမှာဒီဘက်ဘေးလေးမှာအမှန်ချစ်ကလေးတခါတည်းချစ်ပြီးခဲ့လိုက်ပါဟုတ်ပြီနော်အဲ့ဒါလေးကိုအရင်လုပ်ပါအဲ့ဒါပြီးရတဲ့တပြိုင်တည်းဒီ guest ဆိုတဲ့နေရာဒီအောက်ထောင်နာလေးမှာရှိတဲ့ဒီ guest ဆိုတဲ့နေရာကိုကလစ်ပါအဲ့မှာကြည့်လိုက်လို့ရှိရင်ဒါကျွန်တော် zoom လေးဆွဲပြမယ်เนาะဒီမှာအဲ့ဒီ guest ဆိုတဲ့နေရာလေးကိုနှိပ်လိုက်ရင် login or sign up ဆိုပြီးရှိပါတယ်ကျွန်တော်တို့ကအရင်ဆုံးဘာလုပ်အောင်မလဲဆိုတော့ sign up လုပ်အောင်ပါအဲ့တော့အဲ့ဒီနေရာလေးကိုနှိပ်လိုက်ပါအဲ့တော့ကျွန်တော်တို့ကဒီမှာ sign in ဖြစ်နေတယ်เนาะ sign in မဟုတ်ဘဲနဲ့ကျွန်တော်တို့ကဘာလုပ်အောင်မလဲဆိုတော့ဒီအောက်နားလေးမှာရှိရဲ့ဒီ sign up ဆိုတဲ့နေရာ sign up ဆိုတဲ့နေရာလေးကို click လိုက်ပါ click ပြီးရင်ဒီမှာကို email ရိုက်လိုက်ပါဒီနေရာမှာကို email လေးထည့်လိုက်ပါအဲ့ဒါပြီးရင် continue ကိုနှိပ်လိုက်ပါ okay အဲ့ဒါပြီးသွားတာနဲ့ဒီမှာကိုကနေပြီးတော့ကိုပေးခြင်းတဲ့ password ကိုဒီနေရာမှာပေးလိုက်ပါokay passport ကိုပြီးတဲ့ချိန်မှာတဲ့သူကအဲ့မှာရေးထားပါတယ်เนาะသူကကနန်းရှစ်လုံးအနည်းဆုံးရှိရမယ်နောက်ပြီးတော့ကြတော့အောက်ပါအချက်3ချက်လုံးပါရမယ်ပေါ့เนาะလိုမျိုး A to Z အသေးပါရမယ် A to Z အကြီးပါရမယ်နောက်ပြီးတော့ကနန်း0ကနေ90ကနန်းထည့်ရမယ်เนาะ special character အနေနဲ့ထည့်ခြင်းလဲထည့်လို့ရတယ်မထည့်ခြင်းလဲထားလို့ရတယ်ပေါ့เนาะအဲ့တော့ okay ကျွန်တော်ကအဲ့ဒါကိုpassword ကလေးထည့်လိုက်တာမှန်နေဆိုတော့ format မှန်နေဆိုတော့ကျွန်တော်ကဒီက continue နှိပ်လိုက်မယ်အဲ့ဒါဆိုရင်သူကနေပြီးတော့ကိုယ့်ရဲ့ email တွေကိုဒီမှာlink လေးတစ်ခုပို့လာပေးရပေါ့နော်အဲ့ကိုယ့်ရဲ့ email အဲ့တော့ကိုယ့်ရဲ့ email ထဲမှာဒီလိုပုံစံမျိုး email လေးရောက်နေပါလိမ့်မယ်အဲ့တော့အဲ့ဒီနေရာမှာ confirm my account နှိပ်လိုက်ပါပြီးရင်အောက်မှာ Chrome ယူခိုင်း Chrome ပြန်ရွေးပြီးတော့ပဲကျွန်တော်တို့ကအဲ့ studio DID တဲ့ကိုကျွန်တော်တို့ပြန်ဝင်လို့ရပါတယ်ဟုတ်ပြီအဲ့တော့ तू ကမေးလာမယ်ပေါ့နော်ကျွန်တော်တို့က personal အတွက်လား business အတွက်လားကျွန်တော်တို့က personal အတွက်ပဲသုံးတာဖြစ်တဲ့အတွက်တခုရွှေ့လိုက်ပါပြီးရင်ဒီထက်ကတခုရွှေ့လိုက်ပါနော်ကြိုက်တာတခုရွှေ့လိုက်ပါဒီ social media လားအဲ့လား product explainer လားပါညာအဲ့ဒါတခုရွှေ့လိုက်ပါအဲ့ဒါပြီးရင်အောက်ကခဲရအောင် button လေးကိုနှိပ်လိုက်ပါနှိပ်လိုက်တဲ့ဒီပိုင်းနဲ့ကျွန်တော်တို့ကဒီအောက်မှာရောက်တော့ပါပြီအဲ့တော့ဒီမှာ तू ကဘယ်လောက်ပေးလဲဆိုတော့account တစ်ခုကိုကျွန်တော်တို့က20 credit ပေါ့နော် credit 20ပြီးပါတယ်နော်အခု20ဖန်တီးလို့ရမယ်လို့ပြောတဲ့သဘောပေါ့နော်အဲ့တော့ကျွန်တော်တို့ကအရင်ဆုံးစဖန်တီးမယ်ဆိုရင်ဒီမှာရှိတဲ့ create button video ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်အောက်နားမှာကျွန်တော်တို့ကအောက်နားမှာဘာတွေပေါ်လာလဲဆိုတော့ဒီလို avatar လေးတွေပေါ်လာတယ်ပေါ့နော်လူရုပ်ကလေးတွေရောဟိုတွေရောပေါ်လာတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကိုပုံကိုထည့်မယ်ဆိုရင်ဒီမှာ add ဆိုတော့ရွေးလိုက်ပါကိုပုံကိုလေးထည့်လိုက်ပါကျွန်တော်ကတော့ပုံတစ်ပုံရွေးလိုက်တယ်ပေါ့နော်ရွေးပြီးတော့ကျွန်တော်အဲ့ပုံလေးကိုထည့်လိုက်ပါတယ်အဲ့ပုံလေးသူကတက်သွားပါလိမ့်မယ်သူခဏလေးစောင့်လိုက်ရင်တက်သွားပါလိမ့်မယ်โอเคကျွန်တော်ပုံတက်လာပြီပေါ့နော်ကျွန်တော်ထည့်ထားတဲ့ပုံတက်လာပြီအဲ့တော့ကျွန်တော်တို့ကဒီပုံတက်လာပြီဆိုရင်ဒီနားလေးမှာသွားပြီးအလုပ်လုပ်ရပါမယ်အဲ့ဒါဘာလုပ်အောင်မလဲဆိုတော့တစ်ကဘာသာစကားပေါ့နော်ဘာသာစကားရွေးချယ်ပြရပါမယ်ကျွန်တော်တို့ကမြန်မာလိုပြောစီခြင်းနဲ့ဆိုရင် Burmese ကိုရွေးပြရပါမယ်အဲ့တော့
ဒီမှာ E ဆိုတော့အပေါ်တင်လိုက်ပါသူက ABCD စင်ထားတာဆိုတော့ B ကဒီမှာနော် Burmese ပေါ့အဲ့ဒါလေးယူလိုက်ပါနောက်ပြီးတော့ကြတော့ယောက်ျားလေးတန်လားမိန်းကလေးတန်လားဒီနားမှာယူရပါမှာ voice ကနော်အဲ့တော့ voice မှာကကျွန်တော်တို့ကဒီ voice မှာပေါ့နော်သူနှစ်မျိုးရွေးလို့ရတယ်ယောက်ျားလေးဆိုရင်သူကနာမည်ပတ်ကြည့်ပေါ့နော်နီလာတဲ့မိန်းကလေးကနီလာတဲ့ female ကနီလာယောက်ျားလေးကကြတော့ဒီဟာဆိုပြီးတော့အဲ့လိုလေးပြထားပြီးပါတယ်အဲ့တော့ကျွန်တော်တို့ကမိန်းကလေးဆိုတော့နီလာကိုရွေးလိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ကစာရိုက်လိုက်မယ်မြန်မြန်လေးပဲရိုက်လိုက်မယ်နော်ဒီလိုမျိုးလေးကျွန်တော်ရိုက်လိုက်တယ်နော်ရိုက်ပြီးသွားပြီဆိုရင်ကျွန်တော်ကဒီအပေါ်နားမှာရှိတဲ့ဒီ generate video ဆိုတဲ့ကောင်လေးကို click လိုက်ပါ generate video ဆိုတော့လေး click လိုက်ပါသူစပြီးတော့ generate လုပ်နေပါလိမ့်မယ်ဒီမှာနာမည်တွေပါပေးလို့ရတယ်နော်ဒီမှာတခါလေးနာမည်ပြောင်းပေးလို့ရတယ် okay သူ generate လုပ်နေတော့ခဏလေးစောင့်လိုက်ပါကိုယ့်ရဲ့ internet ဘာညာပုံမှာမူတည်ပြီးတော့အနေနဲ့အများတော့ကြာနိုင်ပါတယ်အဲဒါမဲ့သူပြီးသွားတဲ့ချိန်ကျရင်ကြာပါလိမ့်မယ်โอเคဒါဒီလိုမျိုးလေးပေါ်လာရင်ဒါပြီးသွားပါပြီเนาะဟို wide လေနေရာလေးကနေပြီးတော့အဲ့တော့ကျွန်တော်တို့ကဒါလေးကိုနှိပ်ကြည့်လိုက်ပါမယ်โอเคနှိပ်လိုက်တဲ့ဆိုပါဓာတ်ပုံကနေစကားပြောတဲ့တယောက်ပါကျမဖာပါဖာလို့ဖြစ်နေเนาะကျွန်တော်က FE လို့ရေးလိုက်တယ်ဒါပေမဲ့ဖာလို့ဖြစ်နေတာပါတော့เนาะဒါကဘယ်လိုလုပ်တယ်ဆိုတာလေးကျွန်တော်ပြောပြတာပါကျမနာမည်နီလာပါဓာတ်ပုံကနေစကားပြောတဲ့တယောက်ပါကျမဖာပါအဲ့တော့ကျွန်တော်ကဒီဟာလေးကိုယူမယ်ဆိုရင် download ယူလိုက်ရတယ်เนาะ download မယ်ဆိုရင် download လုပ်လိုက်တာနဲ့ကိုယ်ဖုန်းထဲကိုသူရောက်လာပါလိမ့်မယ်ဒါလေးပါပဲဟိုတိတ်ခက်ခဲမဟုတ်ပါဘူးเนาะဒီ AI avatar တွေနဲ့ကိုယ်ဘယ်လိုစကားပြောမယ်ဆိုတာလေးကိုသိအောင်လို့ပြတာပါကျေးဇူးပါဗျ